เนี่ยกูเผื่อกากวยอ่ะแม่กูเผื่อบอกว่าเน็ตหนองลุเตะกับเขาเนี่ยกากวยนี่อ่ะงาวันเนี่ยเราไม่สู้อ้าวเจ้าเองอ่ะกูลุ้นใจดาไปดิเนี่ยอ้าวเจ้าเองอ่ะกูลุ้นใจดาไปดิโลမျိုးตะไลงานลุ้นใจเนี่ยตะแกเสียอี้ตะบายนี่คายในเนาะเจ้าก็เลยเปล่าเราอ่ะเนี่ยมาอ้าวตองบัวหลูอ่ะตองกะหลูงงจีเลยตีๆเลยเว้ยเนี่ย ตองกะหลูอ่ะตองบัวหลูม้อจีเลยตีๆเลยเว้ยเนี่ยกองทัพอ่ะค่ะမျိုးเจ้าช่างลูกเนี่ยมาไอ้คุณน่ะโหอ่ะอยู่เลยอีบาโหเออไอ้คุณน่ะสกาดิบ่เนาะเออชีตาเพียงบลาบ่เลยเดี๋ยวมาด่าดิกูบ่าเราเปี่ยวราบ่เนี่ยจันทร์เราบ่ไม่อยู่กูหากูลุกตาเลยอ่ะเลยป่าเราจะเปี่ยวราบ่ดูนี่แล้วตะโกจ๋าเลยอ้าวแล้วดีกาเนี่ยมาเราမျိုးเจ้าบ่เนาะว่า ဒီကလေးကထူးခြားတာကတော့ကျွန်တော်တို့ငွေချင်းနေပါတော့ငွေချင်းနေ9000ထောင်900အဲ့ဒါလေးနေတော့ပေါ်ကျူးထားတဲ့ဟာလေးအဲ့တည်းမှာဘဝအစိတ်ပိုင်းနေအများကြီးပါတယ်ပေါ့နော်အဲ့လူငယ်တွေဒီဘဝတွေထဲမှာပြတ်တန်းနေတဲ့မားတွေဖြစ်တဲ့အမှန်တွေဖြစ်တဲ့အဲ့လိုမျိုးဇာတ်လမ်းလေးပါပေါ့နော်အကုန်လုံးကအာသုံခွန်ဆိုင်ကျွန်တော်လူငယ်လေးပဲဖြစ်တဲ့အကုန်လုံးကဟိုယုံကြည်ပိတ်ကောင်းမှာ ညာခဲ့တဲ့လူတွေကြီးပဲဖြစ်တယ်အဲ့ဒါအဲ့လူတွေအကုန်လုံးကကျွန်တော်တို့အပေးယူမဲ့မြတ်တာတာနဲ့အပြင်းပြင်းလာတာဖြစ်ပါတယ်အဲ့တော့အကုန်လုံးကိုမိုက်တယ်ပေါ့နော်အဲအဓိကကတော့ဟိုပါလဲကျွန်တော်ကသဘင်ကဘယ်လိုပြောမလဲဆိုတော့ဟိုကျွန်တော်ဒီ original ကြီးရဲ့ပြီးရင်ကျွန်တော်ထောင်ထဲမှာကြာတော့ကျွန်တော်ဆီလီကွန်နဲ့လုပ်ရတဲ့ဟာပေါ့နော်အဲဆီလီကွန်နဲ့လုပ်ရတယ်အဲ့ဒါဆိုတော့ကျွန်တော်3ဘက်လောက်ကျွန်တော်ကြိုတင်ပြင်ဆင်ရတယ်ကျွန်တော်ကိုအောင်ဟိုအဲဟိုအားလုံးအဲကျွန်တော်လင်္ကာဒီပအဲ့ဒါကျွန်တော်တို့တေချာလောက်ရတယ်ဒီသဘင်တွေဆိုတော့တချောင်းချင်းဆိုက်ရတယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်အဲ့ထောင်ထဲကပြန်ထွက်လာတဲ့အခါမှာကျွန်တော်ဒီကေကအတူအကောက်အကောက်အကောက်လိန်လိန်နေနေပဲပေါ့နော်အဲကျွန်တော်လည်းလိုက်မယ်ဟာကိုကျွန်တော်ချောကသေချာရှာပေးတယ်ရှာပေးပြီးတော့အဲကျွန်တော်တို့သွားထရိုင်းသွားထရိုင်းပြီးတော့မှအဲ့လိုမျိုးလေးဖြစ်လာတော့အဲ့
ာကိုကျွန်တော်တေချာလောက်ရတယ်တေချာလောက်ရတယ်ဘာဖြစ်လို့ဆိုတော့ဟိုချွေးထွက်သွားလို့ရှင်မရဘူးဗျာချွေးထွက်သွားရင်မရဘူးဆိုတော့ကျွန်တော်အဲ့ဒါကျွန်တော်တဏှာကြီးလောက်ရိုက်တဏှာကြီးလောက်ရိုက်ရိုက်ပြီးသွားလို့ရှင်ချွေးထွက်လာရင်ကျွန်တော်ပြန်လှုပ်ပြန်လှုပ်ပြီးကျွန်တော်ပြန်ရိုက်ဆိုတော့တော်တော်လေးကိုဟိုတေချာချာလောက်ရတယ်နော်ဟုတ်ကျွန်တော်ကဟိုသဘင်ညက်ဖို့အကြံမပေးဘူးကျွန်တော်သဘင်ဘယ်လိုလောက်ရမလဲဆိုရင်အကုန်လုံးဝိုင်းပြီးခေါင်းစားရတယ်ဟုတ်အဓိကကျွန်တော်ဇညွန်းတေချာဖတ်တာပေါ့ကျွန်တော်ဇညွန်းတေချာဖတ်တယ်ဒီထဲကတယောက်ချင်းကိုကျွန်တော်တယောက်ချင်းကိုဖတ်ရတာပါနော်ကျွန်တော်ကိုကျွန်တော်လည်းဖတ်လို့ကျွန်တော်တခြားလူတွေကိုလည်းကျွန်တော်ဖတ်တယ်ကျွန်တော်ဇညွန်းအုံးလေးကောင်းတော့ဖင်ပြန်ကောင်းပြန်ဖတ်အကုန်လုံးကျွန်တော်အလွတ်ရတဲ့အထိကျွန်တော်ဇက်လန်းကိုကျွန်တော်မှတ်ပြီးတော့ဒီကောင်ကဘယ်လိုနေရမယ်ဆိုတဲ့အကြောင်းကျွန်တော်တက်တလောက်မှတ်တလောက်လေးနဲ့ကျွန်တော်လေ့လာပြီးတော့ကျွန်တော်ဂျိုင်းမင်းလုပ်လိုက်တာပါပဲသူကချက်ကန်းဆောင်တို့ဝါလာတော့ပြီအဦးကျော်ရင်အကုန်လုံးကြိုက်တာပဲလေဒီမှာဦးကျော်ရင်အကုန်လုံးကြိုက်တာပဲဒီလိုမျိုးတနင်္ဂနွေလုံးကြိုက်တဲ့တကယ်ဆရာကြီးတပါးကြီးနဲ့ခိုင်းနိုင်တော့ကျွန်တော်လည်းပျော်တာပေါ့ဗျာတဲ့မှာဟုတ်အမြင်ရရပျော်တယ်ဗျာဒါကတော့အယောသားဆုံးပြောရရင်တော့ဘယ်လိုပဲနေနေကိုလုတ်တဲ့အမှုပညာတခုကပြည့်စည်ခြင်းတွေကိုတခုခုကြံခဲ့ပြီဆိုရင်တော့ဖန်တီးရတဲ့လူတွေအားလုံးကပျော်တာပဲကျွန်တော်ကမဟုတ်ဘူးဒီနေရာဒီကားတွေကဘယ်နေရာပဲဖောက်ပြီးပေါက်သွားပေါက်သွားဒီထဲမှာပါတဲ့လူတွေအကုန်လုံးပျော်ကြတယ်ဒါရိုက်တာတွေပျော်ကြတယ်ဇန်ညွန်းတွေဒီဇလန်းတွေအကုန်ပျော်ကြတယ်အဲ့တော့အခုလည်းဒီတိုင်းပဲဒီကားထဲမှာပါတဲ့လူတွေအားလုံးဒီနေရာလေးကိုသွားပြီးတော့မိတယ်ဗောနကုနာမျိုးကြော်ရှောင်းလို့ပြန်မှာကုနာဟိုဟာအဖြူတယ်ကြီးပါလို့ကုနာစကားတွေဗောနော်အဲရေးသားပြင်ဘလောက်ဖတ်လို့ရဒီထဲမှာဒါတွေကိုပေါ့တော့ပျော်တာဗောဗျာစင်မှာကျန်တာတော့ဘာမှမရှိဘူးကိုဟာကိုလှုပ်ထားတဲ့ဟာလေးပေါ့တော့ကြပျော်တာဗောလူတွေလည်းသဘောကျတယ်ဟုတ်14မိနစ်ဆိုတော့တော်တော်တော်ကြာနေပါပြီဒါပေမဲ့ဟိုခွင်းတော့တောင်းဖို့မထင်တာပဲအဲ့မှာကျောင်းတော့ဖတ်လိုက်တာပဲမင်းကတော့သူ့ကတော့အသေးရတော့ဒီမင်းမမုန်နေကတော့ဟိုအခုဒါကျွန်တော်တို့နှစ်ယောက်လည်းပြန်တွေ့ဒါဒုတိယကားပါပဲဒုတိယကားပဲဆိုတော့ဘယ်လိုပြောမလဲရှေ့မှာလည်းဒီနှစ်ယောက်တွဲပြီးတော့ဗောနော်အစင်ပြေတယ်ပေါက်တယ်အခုလည်းဒီနှစ်ယောက်တွဲတဲ့ဟာလေးကထပ်ပေါက်တယ်ကြောဘာပြောဒီလောကခံရတာလည်းအစင်ပြေတော့ဗောနော်ခုနကပြောသလိုပဲဒီကျွန်တော်တို့လောရတဲ့လူတွေအကုန်လုံးပျော်တာဗောနော်အကြံအားတော့ပြောကြမှရှိပါဘူးအကုန်လုံးကဒီထဲမှာမင်းမမုန်မှမဟုတ်ဘူးကျန်တဲ့အကုန်လုံးကတော်ကြတယ်အဲ့တော့ကိုခုနကပြောဆိုပြောကိုနေရာနဲ့ကိုအကုန်လုံးကဘယ်ပြောမလဲသူကအကုန်လုံးကပိုင်ပိုင်နိုင်နိုင်နဲ့အကုန်လုံးလုပ်တယ်ပြီးတော့အဘေးယူကလူတိုင်းကမျှတယ်ကျွန်တော်တို့ကဟိုဒီနေရာမှာလုပ်တဲ့အခါမှာအခုမတို့ပြီးလို့ရှိရင်ကြည့်ရင်သိပါလိမ့်မယ်ဒါကထရေလာမှာကျတော့ဒီနေရာလေးတွေဖောက်ဖောက်ပြီးတော့ဟိုဟာဖြစ်သွားတယ်ကျန်တဲ့နေရာကြီးလည်းအတိုင်းပဲကျွန်တော်တို့မိုက်တယ်အကုန်လုံးကအဘေးယူကအကုန်မျှတယ်ဆိုတော့
ါမိုက်ပါကျွန်တော်ဒီမှာသဘင်လို့တော့လေသူပဲအဓိကရှားပြီးတော့မှကျွန်တော်ငကတ်ဒီအဲ့လိုမျိုးကျွန်တော်လှုပ်ချင်တဲ့ဟာတွေအကုန်လုံးသူကပဲရှားပြီးနေအဓိကကတော့ဟိုကျွန်တော်ဟိုတေးသေးချာချာလေးလေသူက view site တယ်ဟိုအကောင်းဆုံးပံ့ပိုးပေးတယ်ပေါ့နော်အကောင်းဆုံးပံ့ပိုးပေးတယ်